ပင်လယ်ဘူးမှာ KIA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတိုက်ပွဲနှစ်ရက်အတွင်းစစ်ကောင်စီဘက်ကအရာရှိများအပါအဝင်40ဦးသေဆုံးပြီးစစ်လက်နက်အများအပြားသိမ်းဆည်းရမိခဲ့တယ်လို့သတင်းရရှိပါတယ်။စကိုင်းတိုင်းပင်လယ်ဘူးမှာ KIA PDF ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတိုက်ပွဲနှစ်ရက်ဖြစ်ပွားပြီးတော့စစ်ကောင်စီဘက်က40ဦးသေဆုံးကစစ်လက်နက်အများအပြားသိမ်းဆည်းရမိကြောင်းNUG အမျိုးသားညီညွတ်ရေးအစိုးရကယနေ့သတင်းထုတ်ပြန်ပါတယ်။စကိုင်းတိုင်းပင်လယ်ဘူးမြို့နယ်အင်ကားကြီးရွာနဲ့စားတောင်ပုံကြီးရွာကြားမှာစစ်ကောင်စီတပ်သားအင်အားတရာခန့်နဲ့ကချင်လွတ်လပ်ရေးတပ်မတော် KIA ကြီးကြပ်တဲ့ကောလင်းဝန်းသူပင်လယ်ဘူး PDF တို့ယနေ့စက်တင်ဘာ24ရက်7:50မိနစ်မှာတိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီမှ25ဦးကျော်သေဆုံးကထိခိုက်ဒဏ်ရာရသူများစွာရှိကြောင်းပင်လယ်ဘူး PDF ဘက်မှစစ်သည်5ဦးမစိုးရင်ရဒဏ်ရာရရှိကြောင်းအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီရဲ့ RPG တလက်60မမတလက်ချင်းကြားအလုံး50နဲ့လက်နက်ငယ်များသိမ်းဆည်းရမိကြောင်းသိရှိရပါတယ်။စက်တင်ဘာလ22ရက်နေ့ပင်လယ်ဘူးမြို့နယ်မူးမြစ်တံတားပေါ်မှာလည်းစစ်ကောင်စီတပ်နဲ့ကောလင်းဝန်းသူပင်လယ်ဘူး PDF တို့ကြားဖြစ်ပွားခဲ့တဲ့တိုက်ပွဲမှာစစ်ကောင်စီဘက်မှ15ဦးသေဆုံးကဗိုလ်ကြီးတဦးပေါင်ကျူးသွားကြောင်းနဲ့လက်နက်များသိမ်းဆည်းရမိကြောင်း NUG ကယနေ့ထုတ်ပြန်ထားပါတယ်။စက်တင်ဘာ22ရက်နေ့မူးမြစ်တံတားပေါ်မှာဖြစ်တဲ့တိုက်ပွဲမှာပစ္စည်းတော်တော်များများသိမ်းမိလိုက်တယ်။တနက်ကတော့နှစ်လက်ပဲရလိုက်တယ်။စစ်ခွေးတွေကပြေးတော့တနက်တွေကိုမူးမြစ်ထဲကိုပြစ်ချပြီးပြေးသွားတာဟုကောလင်း PDF မှပြောကြားပါတယ်။ပင်လယ်ဘူးတွင်စစ်ကောင်စီဘက်မှတေဆုံးမှုစရင်ဟာစက်တင်ဘာ22ရက်နေ့နဲ့စက်တင်ဘာ24ရက်နေ့တိုက်ပွဲနှစ်ရက်ပေါင်းလျက်40ဦးရှိသွားပြီဖြစ်ကြောင်းလည်းသိရှိရပါတယ်